sura Weza ni tena Una na pya sura Weza ni tena Isa na ku sura Isa na ku sura Muya tisa Yoka tisa Isa na ku sura Muya tisa Yoka tisa Egu alwa sura Egu alwa sura Tik chong dalwa Isu pan ju dalwa อิสุปันจองตะลวะนาคะจูตะลวะยิงาตะเสนนะบาสุราอิงาตะเสนนะบาสุราเวสาติงคาระเวญญะนันโยตะลายะนะภัตตะเวรณะตะนาอุปาทังกัมมะภวะสาติสระมรณะตุมมะอัสสะสุราตุมมะอัสสะสุรา ติงคารานิวิญญาณตสะเวทนานิตนาตสะกามาวานิสาติตสะวุตตวะสุราวุตตวะสุราคิเลสาวุตตมะกามาวินนะปะวิภากาวุชิปะกิเลสาวุตตมะสุราคิเลสาวุตตมะสุราอเวสสะตนะ อุปาทังกามาเวนนะบาสุรากามาเวนนะบาสุราติงคาระติกามะบวะวิภากาเวชิบาสุราวิภากาเวชิบาสุราเวญญะนายุตะลายะนะภัตตะเวรณะสาติอุปปัตติบวะสระมรณะอานะตุญญะสุรากาละตุญญะสุรา ยะคูพิเสปิสุปันกาละนาคะตะนาคะกาละชิญญะนะเสสุราชิญญะนะเสสุราเอจังชิญญะมาบะปิสุปันจุชิญญะมาบะปิสุปันจังชิญญะมาบะอนาคะจุชิญญะมาบะเตจังชิญญะมาบะสุรา อุปาทังภวะอิสุปันจุชิญญะงาบาสุราอิสุปันจุชิญญะงาบาสุราวิญญาณนายุตะลายะนะภัตตะเวรณะอิสุปันจังชิญญะงาบาสุราเตนะอุปาทังภวะ เวสสะติงคาระนาคะจุชิญญะงาบาสุรานาคะจุชิญญะงาบาสุราวิญญาณนายุตะลายะนะภัตตะเวรณะอิชิตเวโกอิชิตเวโกเวเจมะติสีอะติกันตระมะโลจาวติอนิสสะตะมุปปะสุรา อัจจังอัจจังอัจจุสิงสิณีราปณิสสะตมุปปัสสุราอัจจังอัจจุสิงสิณีราอเวสสะสุราติสสะนิพพานุมติราอเวสสะสุราติสสะนิพพานุมติราติงคาระสุรายุลุฏาติงคาระสุรายุลุฏา วิญญาณสุราตีระตาวิญญาณสุราตีระตายุคตะมติระนันยุคสุรานันตะตีระยุคตะมติระตาลายะนะสุราเยสิเอจีนาเอจีนะกาเอจีชาเอจีโกเอจีเสเอจีโตผิดตา ตาลายะนะสุราเมสิเอจีนาเอจีนะคาเอจีชาเอจีโกเอจีเสเอจีโดผิดตาทาตะสุราฤทธิตาทาตะสุราฤทธิตาเวทนาสุราขันธาราเวทนาสุราขันธาราตะนาสุรา ลูจินาตนาสุราลูจินาอุปาทังสุราเสลัน
upada sura srenanda kama bawa sura tama yuloka kama bawa sura tama yuloka sadi sura bawa nikhanda pita sadi sura bawa nikhanda pita sara sura pura sara sura pura merna sura tira merna sura tira oka sura suyena oka sura suyena Parideva sura mujvira Parideva sura mujvira Dukha sura kusinera Dukha sura kusinera Domanata sura saisinera Domanata sura saisinera Upayata sura inswa kulauna Upayata sura อินสวาภูลานะอันนี้นี่ไล่อ่ะมั้ยมิมิโลอันเนี้ยจําได้เสียดีนันทรามาหลุจ้องดีดิโลปฏิสัมพันธ์มุขบัดนี้เอลอเสร็จเสร็จนี่ดานี่นี่ก็มิมิโลก็ปฏิสัมพันธ์มุขบัดจ้องจูนี่ดิเสร็จเสร็จนี่ดาเป็นงามบาตุมโยเป็นธรรมตะโบนี่ดิทุกข์เนี่ยทุกข์อาจารย์อโจเสร็จเสร็จนี่ดานี่นี่มั้ยดูตีเนี่ยชินอาภิเอฏฐิวิจิกิสาโกอติเนี่ยปล่อยไปอันเนี่ยปล่อยไปเลยอติเนี่ยปล่อยไปอติเนี่ยปล่อยไปได้ อุบาสกยามาโดขัดแย้งกันนี้เปล่ามั้ยสรุปอะกูมิมิโลยောင်းนี่เนี่ยญาณนี่เนี่ยขันธ์5บาดิติอกั่วแท้มาล่ะนี่อกั่วแท้มาล่ะนี่อกั่วแท้มาไอ้นี่อกั่วแท้มากูย่าพี่แล้วนี่เนี่ยขันธ์5พญาตะญาถาวรามียาผ่านซินรู้ยะดาลาตามะหมูหิอโลโลผิดฐานะโมหะก็จะดาลาอามะหมูหิอาจารย์จองอโจผิดฐานะอาจารย์จองอโจผิดตาบาเพียอุบาตมุนีอ่ะมิตรสารโลกเนี่ยอวิชชาเป็นคาระสรุปอาจารย์เตียขึ้นรู้ อโจเตยขึ้นล่ะอาจารย์อย่างอโจขึ้นเด้อดิโลอกั่วเนี่ยวินันโลกัจเจจีนี่จารย์นัมเบอร์1อกั่วอาจารย์จองนัมเบอร์2อกั่วอโจขึ้นเด้นัมเบอร์1อกั่วตรงอ่ะบาติสาลุขึ้นเด้ตมุติยาติสสาอ๋อนัมเบอร์1อกั่วอโจลายะรอบาติสานี่ยะเด้ทุกขติสสาครับเด้ทุกขติสสาล่ะดิทุกขติสสาก็เลยเว้ยโมหะก็จะดาหมอกูหนูเลยพี่ต้องอดิกาลน้องก็เอ้อทุกข์ยะมาโหลไม่ติแก่โหล ဒီဒုက္ခကိုလူချမ်းသာထင်ပြီးတကာလအဲ့ဒါရအောင်လုပ်ခဲ့တဲ့သင်္ခါရဆိုတာရှိခဲ့လို့အဲ့ဒါတိတံတိကရင်ဒီလိုဒုက္ခမျိုးလို့တာတိကရင်လုပ်ခဲ့ပါမလားမလုပ်ခဲ့ပါဘူးအဲ့ဒါမတိတဲ့အဝိဇ္ဇာကြောင့်ပြုလုပ်ခဲ့တဲ့သင်္ခါရအကြောင်းရင်းခံသုဝရိယတစ္ဆာပြုလုပ်လိုက်တဲ့အတွက်လူချမ်းသာနဲ့ချမ်းသာဘယ်သူမှမပြောညာတော်လည်းပဲတစ္ဆာနဲ့ပြောတော့ကုပါတစ္ဆာယဒုက္ခသစ္စာ
ဒုက္ခဒေသနာပြီးတော့ထပ်မှန်ပြီးတော့နံပါတ်3အကမှာအကြောင်းကြီးထပ်ပြီးတော့ဥဒီမှာပစ္စုပန်မှာအကြောင်းဆိုပြီးတော့ဒီပစ္စုပန်အကျိုးမှာထပ်ပြီးတော့မဖြစ်ဘူးလားဖြစ်ပါတယ်ဘာသစ္စာတွေထပ်ဖြစ်ပါလဲဘုရားသစ္စာအဲဒီသမုဒယသစ္စာပြည့်လို့ကတော့နောင်အနာကမှာဒေဝံသရဂေါဏီစာပြီးဇရမရဏဆိုပြီးတော့ဘာသစ္စာတွေရပါလဲဒုက္ခသစ္စာအဲဒီနန္ဒနာမှာနောင်အနာကဒုက္ခသစ္စာကလည်းဘုရားတရား
ကျိုးဖြစ်တာပဲတကယ်တမ်းကြတော့ဟုတ်လားအဲ့လိုအကြောင်းကြောင့်အကျိုးဖြစ်တော့ဒီထက်မှကြီးလိုက်တော့လူတွေနဲ့ဒီပုဂ္ဂိုလ်တရားဝါဒီဆိုသမုဒိသစ္စာအနေအချင်းအဲ့လိုကံကွာလို့ခန္ဓာကွာနေကြတာလေးဒီကံမတူးလို့ခန္ဓာမတူးနေကြတာလေးတွေကိုသမုဒ္ဒထားတာပဲတကယ်ဟုတ်ကြတော့သမုဒိယသစ္စာအကြောင်းခံလို့ဒုက္ခသစ္စာဖြစ်တာဒုက္ခမှမတိလို့ပြန်ပြီးတကားလားဒုက္ခရောက်ဆုံးညံလို့ကြတာ အဲ့ဒါကြောင့်ဒုက္ခသစ္စာမြန်ရတာပဲရှိတယ်။အဲ့ဒါကြောင့်မလို့တန်တရာမှာအဲ့လိုအာမန္တာကလည်းနေတာဒီဘယ်ပြားတရားသာဝရမြာကမှာဖန်ဆင်းလို့မဟုတ်ဘူး။အလိုလိုမောဘကကြတယ်လို့ဘွားငင်းနဲ့ဖြစ်တာလည်းမဟုတ်ပဲနဲ့အကြောင်းကြောင့်အကျိုးဖြစ်နေတာ။ဘာကြောင့်ဘာဖြစ်နေတာလဲ။အကြောင်းကြောင့်အကျိုးဖြစ်နေတယ်။အဲ့ဒီဘုရားမြတ်ကြီးကဘယ်ဟာမှအကြောင်းမဲ့ဖြစ်တာမရှိဘူး။အကြောင်းကင
Kau ini sudah mula lelah gelo. Tapi ni ada sah sudah duka yang jauh sudah kau mula makau mula. Ayam bebo apa yang ini duka ada sah sudah kau mula makau mula. Makau mula. Ini sah ni cilek dia kaca lo. Makau mula betul ini. Ada yang mahu tahu ni aku di mana mimpi juga aku di.
င်္ဂါလေးတွေတစ်ခုတစ်ခုကြီးလိုက်တဲ့အခါကျတော့ဒီမိမိတို့မှာအခုရရှိတဲ့ခန္ဓာဒေဘာအဓိကကြတဲ့ပစ္စုပ္ပန်မှာတော့အာယတနာဆိုပြီးတော့အကြည်လေးတွေမရှိဘူးလားရှိပါဘူး။ဒါလေးတွေပရိစ္ဆာတို့မှာကြောင်းကျိုးဆက်ဆက်ပြီးတော့ဒီလိုလေပတ်နေတာလေးတွေမိမိတို့ကမသိကြတော့အဲ့ဒါဒီသူတွေငါတွေပုံပုံတတ်တော်ဝါးတွေထင်းနေကြတာပရိစ္ဆာတို့မှာလေယာဉ်ဒီမှာပစ္စုပ္ပန်မှာဒီလိုကာမတမင်ကြီးလေးတွေစုပြီးတော့နေရအောင်ကအခုလက်ရှိရတဲ့အကျိုးခံတာကြီးမှာအဲ့တော့ဒီအကျိုးခံတာဆိုတဲ့နေရာမှာမျက်စိအကြည်နားအကြည်နှာခေါင်းအကြည်ရှားအကြည်ကိုယ်အကြည်လို့အကြည်လေးပဲနှစ်ခုရှိတယ်6ခုအဲ့ဒါကိုတလာယတနာလို့ခေါ်တယ်အဲ့လိုပါလေတလာယတနာသူကြည့်နေဆိုလို့ရှိရင်တော့သူကဒီအဲ့ဒီခန္ဓာလေးတွေစိတ်ကလေးတွေရဝမ်ပတ်ထားဝမ်ပေါက်ထားပေါက်လို့ပဲတစ်တဲ့အတွက်သူ့ကိုဓွာရလို့လည်းခေါ်တယ်ဘာရဆိုတာမြန်မာလို့ဆိုတာတကားပေါ့တကား6ပေါက်ရှိတယ်ပေါ့တကားမနှစ်ပေါက်ရှိတယ်6ပေါက်ရှိတယ်အဲ့ဒါဒီ6ခုတည်းဆိုရင်သူ့ကိုဒွာယလို့ခေါ်တယ်။အဲ့ဒီအာယတနာလို့ဘာလို့ခေါ်ရတယ်လဲဆိုတော့အာယတနာဆိုတာကတန်တရာကိုချစ်ထွန်တတ်တဲ့အရာလို့သိပါရ။အာယတနာဆိုတာတန်တရာကိုချစ်ထွန်တတ်တဲ့အရာ။သူကြည့်နေချစ်တာလားဆိုတော့ဆိုင်ရာအာယုံနဲ့တွေ့ကြည့်မှချစ်နိုင်တာ။ဆိုင်ရာအာယုံကလည်း6ပါးရှိ။အာယုံမတော်ကောင်ဒီနေရာကျတော့ဓာတ်လို့ပြောမယ်ဆိုရင်တော့ဒီအခန့်တက်နေအတိုက်တက်နေဖြစ်တဲ့အဲ့လိုက်တဲ့အခါမှာအပွင့်တက်ကလေးတွေမပေါ်ဘူးလားပေါ်ပါရဲ့ခင်ဗျာဒီညာလေးမှာတက်ကလေးတွေသဘောလေးတွေပေါက်ထားရအနေစားတဲ့ဘုရားတိချန်လေးလာပြည်သားပုဂ္ဂိုလ်တွေအတွက်တော့မခက်ခဲဘူးဆိုညာတယ်လို့မှာမလေးလာဘူးတဲ့သူကရှိသေးတယ်နော်အဲ့တော့ဒီမှာအခုမိမိတို့မှာရှိနေတဲ့ဒီမှာသာလယတနာတဲ့သာလယတနာဆိုတာကအကြီးကလေးတွေပေါ့ဗာလေးတွေလေအကြီးလေးဆိုတာဒီမှာအကြီးကဘယ်နှပါလဲ6ပါးဘယ်ပြောကြည့်လဲမျက်စိအကြီးနားအကြီးနှာခေါင်းအကြီးရှားအကြီးကိုယ်အကြီးစိတ်အကြီးဘယ်နှပါ6ပါးအကြီးဘယ်နှပါ6ပါးဒီအကြီး6ပါးအဲ့ဒါလေးကအာယတနာလို့ခေါ်တဲ့အခါကျသူကသံသရာကိုချစ်စီတယ်လို့သူအာယတနာလို့ခေါ်တယ်အတူကြည့်နေလားဆိုတဲ့အခါကျတော့သူကအတွင်းထဲမှာမိမိတို့မှာရှိနေတာခန္ဓာကိုယ်အတွင်းထဲမှာရှိအဲ့ဒါဒီခန္ဓာကိုယ်အတွင်းမှာရှိနေတဲ့သူ့ကိုအတွင်းအာယတနာ6ပါးအဲ့လိုပေါ့လေအတွင်းအာယတနာ6ပါးအဲ့ဒါ तू ကသူ့ကြည့်နေတော့ချက်လို့မရဘူးအပြင်ကလည်းပဲအာယတနာဆိုတာချက်စီတတ်တဲ့အရာ6ပါးရှိရတယ်လေအပြင်မှာကျတော့အပြင်အာယတနာဘယ်နှပါလဲ6ပါးအပြင်အာယတနာ6ပါးအပြင်အာယတနာ6ပါးလေးပြောကြည့်ရအောင်ပါလေလေစီအနာနာရပါလေ။ရပါလေ။ရတာလက်ဆက်ပြောင်းနောက်ပိုင်းပြန်ပြန်ဆိုင်ရဆိုင်ရလေးပေါ့။ဈေးတိဇာပြီးတော့ဂျန်ပြီးဇာဆိုတော့အာယုဘယ်နှပါ6ပါ။သူကြီးနေကြတော့အာယုလို့ခေါ်တယ်။မိမိတို့မှာရှိနေတဲ့အကြီးလေးတွေကသူကြီးတဲ့ဆိုလို့ရှိရင်တော့ဒွာယလို့ခေါ်တယ်။အဲ့ဒီဒီနှစ်ခုနေပေါင်းတင်းပြီးတော့သူ့နေဆိုင်ရာနေထိလိုက်ပြီးဆိုရင်တော့သူကတန်တရာချဲ့တော့ပါပြီ။တန်တရာချဲ့စီတဲ့တော့သူတို့ကြတော့အာယတနာလို့ခေါ်တယ်။ဘာလို့ခေါ်လဲ။အာယတနာ။အဲ့တော့ဒီအာယတနာကလည်းပဲချဲ့တယ်ဆိုတာကသူကချဲ့ကျင်နေချဲ့တာမဟုတ်သူဆိုင်ရာလေးတွေအဲ့ဒါအတ္တနောသဘာဝံဓာတိတိဓမ္မောဆိုလေဓာတ်သဘောလေးတွေပဲ။ဆိုင်ရာချဲ့တယ်ဒီမှာဆိုကြပါဆိုဓာတိကမျက်စိအကြည်အဲ့ဒါလေးကနာအကြီးနာအကြီးနဲ့အတန်နဲ့သာလေသူဆိုင်ရာတက်ကချဲ့နိုင်တာဒီအစင်းနဲ့အစင်းနဲ့မျက်စိနဲ့သာချဲ့နိုင်တာဒီအစင်းနဲ့နားလာချဲ့လို့ရမှာလားမရပါဘူးအဲ့ဒါသူဆိုင်ရာတက်ကလေးတွေဆောင်တဲ့တည်းကသူ့ကိုဓာတ်လို့ခေါ်တယ်ဘာလို့ခေါ်လဲဓာတ်လို့ပြောမယ်ဆိုရင်တော့သူကဒါကဒီအတုံးအာရဏ6ပါးကအခန့်တက်လေးတွေ6ပါးပေါ့ဘာလေးတွေလဲအခန့်တက်6ပါးဆိုင်ရာလေးတွေပေါ့ဥပမာပြောမယ်ဆိုရင်တော့အဲ့ရည်ရည်ယူလေးလည်းရလာတယ်သူဖက်ကမဆန်းကြည့်ဆိုင်ရလေးနေပါရယောက်ျားအစ်ဒီနေတခြားကြည့်ထားပါဦးတို့တို့တို့ကကလေးတွေလုပ်ပြီဗျာဆိုင်ရမှာတန်းကဆိုင်ရမှာရတာဟုတ်လားယောက်ျားညီดาวดัดလို့ခေါ်တယ်အတ္တနောသဘာဝံဓာတိတွေနာသူ့သဘောနဲ့သူမှသူ့သဘောနဲ့သူမှဆုံဆိုင်ရာလေးတွေအဒီမှာကလည်း
อคันธะก็บรรณะว่า6ป่ะอคันธะ6ป่าก็อันใดใดก็เลย6ป่าอคันธะ6ป่าก็บาลีเลยสรุปยัสสีอจีนาอจีนะกองอจีชาอจีโกอจีสิอดิเวงก็อันใดใด6ป่าก็เลยอสินอตันอนันอยาตาวิชิเสยะจันวิเสยะดาเนี่ยกันเนี่ยสรุปมีสีนี่มาโกมาสิล่ะเนาะหึล่ะก็กรณีนี้สรุป อย่าสิ้นเน้นตัวอย่างมาบ่ดาเมสิบ่ฮึล่ะแล้วตะการนี้หน้าบ่ยันน่ะคางบ่อันนี้ก็นี่ชาบ่ยันน่ะกูบ่ยันน่ะสิทธิ์บ่ฮึล่ะสัญญาสัญญาเล็กๆตัดอ่ะเอ้าแต่หลุขอล่ะบ่เนี่ยตู่สัญญาสัญญาตะบงนี้นี่แต่ตะบงนี้นี่บ่แต่หลุขอล่ะอุ้มมาสอจําว่าตัวเนี่ยอีอนั่นเนี่ยอันนี้ก็ไม่สิ้นเน้นตัวได้เลยยามล่ะไม่ยามอุ้มล่ะนามเนี่ยไส้ตัวบ่เลยยามล่ะ ตุ๊ไซยาไซยามาอันตโนตอมันดาลิดิจังบ่แล้วจันดันเลยขอดาบ่ล่ะดิบักก็อคันดะ6บาดิบักก็อตันดะ6บาเอ้อไซยาไซยานี่ไต่บีเนี่ยแกดิมาไต่บียัสสีเนี่ยดิมาอศีเนี่ยบาเพิ่นมาแลไต่บีไต่ก็บาสิบ่มั้ยอศีบ่มีนสิกลิบ่มีบ่เพ็ดกันเนี่ยสรุปมีนสิกลิ မြင့်စေကလေးပေါ်တယ်လို့ဒါပြောတာရုံမှန်တော်တော်ကောင်းတယ်မြင့်စေကလေးကမြင်ခြင်းလို့မြင်တာကိုကြည့်လို့မြင်တာလို့ပြောတာလွယ်လွယ်ပြောရင်ဟုတ်လားကိုရှင်မှာဗာလိဖြတ်တော်တာချမ်းသာကွာအာရုံရပြင်းနေကိုရှင်ကဘူးဖြတ်လို့ဖြံမှန်သိမှာတော့ဟုတ်လားအဲ့တော့မြင့်စေကလေးပေါ်တယ်ဆိုတဲ့ကအဲ့စေကလေးကပေါ်ခြင်းလို့ပေါ်တာမို့ကြည့်တယ်ဆိုတဲ့သင်္ခါရသဘောဒီပြုပြင်စီဆိုနှလုံးသွင်းအားထုတ်နေတဲ
မတ်တက်ကလေးမှတ်တဘောလေးလည်းမပါဘူးလားပါပါတယ်ပေါ့ဉာဏ်လေးပေါ့အဲ့ဒါဒီအစိမ့်လေးကမျက်စိအေးတယ်လို့အနီးကမျက်စိကျင်းတယ်လို့အင်းအပြားကတော့မျက်စိနဲ့မှောင်တယ်လို့နေဟလားခန္ဓာတဘောလေးကလည်းခန္ဓာကမတ်တက်ဝိရဏလေးမပေါ်ဘူးလားပေါ်ပါတယ်အခုဒီမှာပရိသတ်ကနံပါတ်2အခွဲထဲမှာလीနံပါတ်2အခွဲထဲမှာမှာသံဃာယတနာဆိုတဲ့ဒီမျက်စိအကြည်ကလေးဒီအကြည်ဒီခဏတာဟုတ်လားဘောဘကအပြင်ကအစင်လေးအဲ့ဒီအစင်လေးလည်းတတူဖြက်ကနေတိုက်လိုက်တာဗျဖြက်ကနေဆိုတိုက်လိုက်တာဟုတ်ရုပ်မြင့်တိရူပံမျက်စိအကြည်လေးကရုပ်တရားလေးဘောကအစင်လေးကလည်းရုပ်တရားရုပ်လေးနှစ်ခုတိုက်လိုက်တာရုပ်တရားဒါရူပလို့ခေါ်တယ်ပေါက်ပြန်တယ်အဲ့လိုမှဆင်းတဲ့သဘောလေးပုံပြန်လိုက်တာနေပဲသိလိုက်တာညက်ကဲမြင်စိတ်ကလေးမပေါ်ဘူးလားပေါ်ပါတယ်သိစိတ်ကလေးမပေါ်ဘူးလားပေါ်ပါတယ်ပေါ်ချင်တော့ပေါ်တာမဟုတ်ဘူးကွာကြည့်လို့ပေါ်တာဘာလို့ပေါ်တာလဲကြည့်လို့ပေါ်တယ်အဲ့လိုပေါ်နေပြီတဲ့နေပြန်နေဒါကအဖြူအပြားဝမ်းနေကဲမှတ်သားသဘောလေးမပါဘူးလားပါတာပါပါပါတာမှတ်သားသဘောလေးဒါပြင်ကြည့်ကောင်းအောင်ကောင်းဆိုတဲ့ခံစားသဘောလေးကမပါဘူးလားပါပါဒါပြင်ဒါလေးကနံလေးတွေတိဆိုခဲ့တဲ့ကနံပါတ်ခန္ဓာအပွင့်တန်လေးပေါ်လာပါနလေးပေါ်လာတာလေဝင်တယ်အာဒီဘက်ကဒီမှာအခန့်တက်ကလေးမျက်စိအကြည်ကလေးနဲ့ဒီဘက်ကအတိုက်တက်လေးအစင်းလေးနဲ့လာတိုက်တာအခန့်တက်နဲ့အတိုက်တက်နဲ့ဖြတ်ကနေလဲတက်လိုက်ပေါ့ဟောဒါလေးကအပွင့်တက်ကလေးပေါ်လာအဲ့ဒီပေါ်လာတယ်လေဒီအခန့်တက်ကမျက်စိအကြည်ကလေးဒီဘက်ကအစင်းကလေးကလေရုပ်ကလေးအဲ့ဒါခန္ဓာ၅ပါးတပြိုင်တည်းဖြစ်တာခန္ဓာဘယ်နှပါး၅ပါးခန္ဓာ၅ပါးတပြိုင်တည်းဖြစ်တာရုပ်ကလေးလူမှဖြတ်ကနေတိုက်လိုက်တယ်ဒါကရူပခန္ဓာအခန္ဓာလေရူပခန္ဓာဟောတိလေဆိုတာကဝိညာဉ်နဲ့ခန္ဓာတိအောင်ကြည့်လိုက်တာလေးကသင်္ခါရခန္ဓာကြည့်လို့ဘာရောင်ညာရောင်လို့မှတ်လိုက်တာလေးကသင်္ခါရအဲတင်ရခန္ဓာဟုတ်လားကြည့်ကောင်းမကောင်းဆိုတာကအဲမြင်ကမှတ်တဲ့လေးဆိုတော့ဥပိ္ခခန္ဓာတဲ့သဘောလေးကဝိညာဉ်ခန္ဓာဘုရားဝိညာဉ်ဝိညာဉ်ခန္ဓာဒါပြခန္ဓာဘယ်နှပါးပေါ်တာလေ၅ပါးဟောခန္ဓာ၅ပါးပေါ်တာအဲ့ဒါဒီမှာဝိညာဉ်အတိအောင်ပေါ်သွားပြီအဲ့ဒီအောင်ပေါ်လာလေကိုနံပါတ်2အကွက်ထဲမှာဒီမှာအင်းအနိစ္စသုံးပါးလို့ပြောမယ်ဆိုရင်တော့စက္ကုသမျက်စိအကြည်လေးဝင်လကောင်းဒုပိသာအစင်းလေးဝင်လကောင်းပဋိစ္စအကြောင်းပြု၏စက္ကုဝိညာဏတိဏ္ဏေကတိဖတ်တော်ဖတ်တာပစ္စယဝေဒနာဟောဝေဒနာအတိအောင်ပေါ်လာတယ်ဘာတိပေါ်လာလဲဝေဒနာတကယ်လည်းကျတော့ဒီမြင်ခန္ဓာလေးပေါ်တာပါဘာတိပေါ်လာလဲမြင်ခန္ဓာလေးပေါ်အဲ့မြင်ခန္ဓာလေးပေါ်တာကိုဘယ်သူမြင်လဲအာမြင်နေဘုသူမြင်နေအာမြင်နေအမှန်ကတော့ပြင်ဒီမှာဒါလေးကအဲယုတ်တရားလေးပေါ့ဒါလေးကဝိညာဉ်နဲ့ခန္ဓာသင်္ခါရခန္ဓာတင်ညာခန္ဓာဝိရဏခန္ဓာခန္ဓာ၅ပါးလေးပေါ်တာပါဝိရဏတိအောင်ဆုံးလိုက်တော့နာမ်နဲ့ယုတ်ဘာနဲ့ပါလဲနာမ်နဲ့ယုတ်အဲ့ဒါမြင်ခန္ဓာအာခန္ဓာလေးနဲ့မ
ဒီခန္ဓာလေးလာပေါ့ဘလို့မြင်နေနာမည်နေဆိုရင်ဒီအိုးနာမည်နေအနာလေးနဲ့ဒိဋ္ဌိဥပ္ပဇ္ဇာဆိုတော့ဒိဋ္ဌိတဏ္ဍပေါ့ဒိဋ္ဌိတဏ္ဍနဲ့သောတာပန်တို့ဘာလို့ဆိုရင်တဏ္ဍပေါ့ဘုရင့်တဏ္ဍဒိဋ္ဌိတဏ္ဍဒိဋ္ဌိကတံပြီးဆိုရင်၄ပါးဆိုတာကဥပ္ပဇ္ဇင်းနိုင်မှာပါတဲ့ဆိုရင်မြင်ခြင်းမြင်တယ်လေမြင်နေဆိုတော့ငါမြင်နေလို့နေပြီငါမြင်လို့တရားနဲ့တွဲတာလေးနဲ့တခါတည်းပဲဒိဋ္ဌိကတံပြီးဆိုတော့အင်းမြင်လို့ကောင်းတယ်မလာဘူးလားကောင်းလို့ကြတော့ဟုတ်လားတဏှာကောင်းတာလေးကိုခံစားလိုက်တယ်ဒီပေါ်လိုက်တော့နိလိုချင်တယ်လိုချင်လို့နာကဥပဒံနဲ့မပါဘူးလေဥမာထပ်ပြီးတော့ကြည့်မယ်ဉာဏ်နာကကံစေတနာလေးစိတ်ဆော်လိုက်တာလေအဲကြောင့်မလို့ဒီမှာပဋိစ္စသမုပ္ပါဒ်လို့ပြောတော့ဒါပဋိစ္စသမုပ္ပါဒ်ချိန်သွားတာတန်တရာချိန်သွားတာဒါကြောင့်မလို့ဒီအန်ဒီပြားကြီးကတန်တရာချက်စီတယ်လို့သူအာယတနာလို့ခေါ်တာဘယ်လိုချိန်တယ်လဲဆိုတော့အတ္တနသဘောဝဒါလိတနာဒါလိတိဓမ္မသူသဘောသူဆောင်ပြီးတက်လေးတွေဆိုင်ရဆိုင်ရလေးတွေပေါင်းစုံပြီးတော့ဖန်တာပေါင်းစုံပြီးတော့ဝေဒနာခန္ဓာကမတ္တကနေပြီးတော့အေးမကောင်းတဲ့အနိဋ္ဌာယုံတွေ့မြင်တော့လည်းပဲဟင်ဒါကြီးကြီးရတာမကောင်းဘူးွာဆိုကောင်းတာလေးကြည့်ခြင်းနဲ့တဏှာကလာပြန်တာပဲအဲ့ဒါကြောင့်ကောင်းတာလေးကြည့်ခြင်းနဲ့ဆိုတော့ကောင်းတာလေးကြည့်ခြင်းလုံးနဲ့ဥပါဒံကောင်းတာလေးကြည့်မယ်လို့ကျမ်းနဲ့ကံဓမ္မဘောရောက်လာတာပဲအဲ့ဒီလိုတန်တရာချိန်တာချဲ့တယ်ချဲ့တယ်ဆိုတာသူဆိုင်ရဆိုင်ရဓာတ်ကလေးတွေချဲ့သွားတာ။ဒါကြောင့်ခုဒီမှာအာယတနာလို့ပြောတာကတန်တရာချဲ့စီတဲ့တော့ကြောင့်အာယတနာဘယ်လိုချဲ့တာလဲဆိုတော့ဓာတ်သဘောလေးတွေဆောင်သွားတာသူဆိုင်ရဆိုင်ရဓာတ်ကလေးတွေ။အဲ့တော့ဒီမှာပေါ်လာတဲ့အခါကျတော့ဒီမှာခန္ဓာပေါ်လာတဲ့ခန္ဓာလေးကိုငါဆိုပြီးတော့ဒိဋ္ဌိအနာမလာဘူးလားလား။မလာပါဘူး။အဲ့မိမိတို့ကဒီဒိဋ္ဌိဆိုတဲ့သဘောတရားလေးကိုကြည့်လိုက်တော့အမှန်တရားလေးကခန္ဓာပေါ်တာ။ဘာပေါ်တာလဲ?ခန္ဓာပေါ်တာ။ခန္ဓာလေးကိုတန်တော့ကာယောတက်ကာယောလို့ခေါ်တယ်။အဲ့ဒီတက်ကာယာလေးကိုတက်ကာယာအတိုင်းမိတို့ကမသိဘူး။ငါမြင်တယ်ဘာလို့လဲ။မြင်တာကခန္ဓာလေးပေါ်တာ။မြင်ခန္ဓာ။ဘာခန္ဓာလဲ?မြင်ခန္ဓာ။ငါမြင်တယ်ဆိုတော့ခန္ဓာနဲ့ငါနဲ့သွားမှာပေါ့မလား?ပေါ့မှာ။ငါဆိုတာကအယူမဒိဋ္ဌိငါမဟုတ်တာငါလုပ်နေတာလေ။အဲ့မြင်တော့ငါသောမြင်နေဆိုတာကတက္ကာယမြင်နေဆိုတာကတက္ကာယတန်တော့ကာယတက္ကာယခန္ဓာအစုလေးတကယ်ရှိတာဟုတ်ရှိတာတန်တော့ထင်ရှားရှိတော့ကာယအစုကလေးခန္ဓာကလေးအဲ့တော့တက္ကာယလေးကိုငါမြင်နေသွားလို့လေတော့တက္ကာယနဲ့ဒိဋ္ဌိမပေါင်းဘူးလားပေါင်းပါဘူးအဖြစ်နေနေတက္ကာယဒိဋ္ဌိအရေဒီနေတက္ကာယဒိဋ္ဌိငါမြင်တာအနိဋ္ဌာယုံကြီးမြင်လို့လေဟာအတိုင်းမငြင်းကြည့်ပါဘူးကွာကောင်းတာပဲကြည့်ကြမှာလေဆိုတော့တောင့်တတဲ့တဏှာမလာဘူးလားမလာပါဘူးအင်းဆွဲလန်းတဲ့ဥပါဒံအဲကောင်းတဲ့ဘက်ကိုကြည့်ခြင်းနဲ့ဆိုတော့အင်းစိတ်ဆောတဲ့ကံမဘဝမလာဘူးလားမလာပါဘူးကောင်းတာလေးတွေကြပြန်တယ်လေကောင်းတဲ့ဝေဒနာတရားဆိုတော့ကောင်းလို့နှစ်သက်တဲ့တဏှာဆွဲလန်းတဲ့ဥပါဒံကောင်းတာလေးကိုထပ်အာယုံပြုခြင်းနဲ့ကံကောင်းကောင်းမကောင်းကောင်းလာတာပဲအဲ့ဒါလေးကိုဖြစ်ပြင်းရင်လို့မရှိမှရင်အဝိဇ္ဇာအဝိဇ္ဇာပိုင်းရင်ဒီမှာဘဝနိကဏိကတဏှာဒိဋ္ဌိတဏှာကပ်ပါလိမ့်တာပဲအဲ့ဒါကြောင့်ဘုလိုခြင်းတို့ရဲ့တန်တနာကတော့ဒီမှာချဲ့နေတာပဲကံမဘဝပေါင်းများဆိုတာမချဲ့ဘူးလားချဲ့သလားချဲ့ပါတယ်အဲ့လိုချင်းပြီးတော့နေတာဆိုင်းရဆိုင်းရဓာတ်ကလေးတွေချက်ပြီးတော့နေတာဖြစ်တယ်သူကဓာတ်လို့ပြောတော့လေဓာတ်ဆက်ရှင်းပါလို့ပြောရဘယ်လိုပြောရမလဲဓာတ်ဆက်ရှင်းပါအော်ဒါပြင်ဒီမှာဒီဘက်ကအစင်းလေးဒီကမျက်စိအကြည့်လေးကျတော့ဗာနဲ့တိုင်ပဲအစင်းနဲ့တိုင်အော်အစင်းနဲ့ဒီမှာနားအကြည့်လေးကျတော့တန်နဲ့တိုင်ပဲတန်နဲ့တိုင်တဲ့အခါကျဒီမှာအာဗာစီလေးပေါ်မလဲကြားစီလေးပေါ်မယ်အပွင့်ဓာတ်ကလေးဟုတ်ကဲ့လားအဲ့ဒီမှာကျတော့မြင်းစိတ်ကလေးမြင်းကလေးမပေါ်ဘူးလားပေါ်ပါဆိုင်ရဆိုင်ရလေးတိုက်ရမှာလေအဲ့ဒါမြင်းစိတ်ကလေးနေပေါ်ပြီဆိုတော့ဒီမှာသူကအခန့်တက်နေအတိုက်တက်ဒီကောင်ဆိုတော့ကောင်းနေဒီကနှကောင်းကကြီးလေးကျတော့ဗာနဲ့တိုက်ပါလေအနံ့ဟောဒီကအနံ့လေးနဲ့ဖြတ်ဆိုတိုက်လိုက်ဘာစိတ်လေးပေါ်မလဲအနံ့တိဝိစိတ်အနံ့လေးမပေါ်ဘူးလားဒီကလျာအကြီးလေးကျတော့ဗာနဲ့တိုက်မယ်ရပါအဲ့ဒါနဲ့မင်းအရသာနဲ့တိုက်လို့ရှိရင်ဗာလေးပေါ်မယ်စာသာအော်ချင်းခံချင်းနဲ့ပန်းနဲ့ဆားလေးမှန်ပါညာဆိုတဲ့အဲစာတိစီလေးပေါ်လာမှာပေါ့မပေါ်ဘူးလားပေါ်ပါဩော်ဒီမှာဒီဘုလုံးမှာရှိနေတဲ့အကြည်လေးခြေသေးများလက်သေးများဆံမြင်များလေးတွေခြံလက်ဒီဘုလုံးမှာရှိနေတဲ့အကြည်ကလေးကိုဗာနဲ့တိုက်မယ်ပေါ်ချပါနဲ့တိုက်တယ်ပိဋိစီယာလေးနဲ့ပေါ့ဗာနဲ့လေအဲ့ဒါကဗာစီလေးပေါ်မယ်ပိဋိစိတ်လေးပေါ်ပဲအလေးပေါ်မလဲတိတိစိတ်ပိဋိစိတ်လေးမပေါ်ဘူးလားပေါ်ပါမနောအကြည့်ဆိုတဲ့စိတ်အကြည့်လေးကြတော့ဗာနဲ့တိုက်မယ်ဓမ္မယုံဣဒိယဓမ္မယုံမျိုးစုံနဲ့တိုက်ပါလေဟုတ်လားဓမ္မယုံနဲ့မတိုက်ဘူးလားတိုက်ပါလေအဲအဲ့ကြဘာပေါ်မလဲဉာဏ်သွေးစိတ်လေးပေါ်ဟုတ်ကဲ့လား
ဆိုင်ရဆိုင်ရလေးတွေအဲ့ဒါဆိုင်ရဆိုင်ရလေးတွေပေါင်းညာပေါင်းနာမို့လို့သူအတ္တနောတာဘောတဘာဝန္တာတိတမောသူသူဆိုင်ရဆိုင်ရဆောက်တတ်တော့ကြောင့်ဓာတ်လို့ခေါ်တယ်ဟုတ်လားဓာတ်လို့ပြောတော့ဆက်ရှိပါဘောဓာတ်လို့ပြောတော့ဆက်ရှိပါအခန္ဓာက6ပါအခန္ဓာက6ပါအပွင့်တန်လေးတွေက6ပါဓမ္မနဘာ6ပါအယရဏလို့ပြောတော့ဆန္ဒပါအယရဏလို့ပြောတော့ဆန္ဒပါအော်ဒီမှာဒွါယလို့ပြောတော့ 6ပါခန္ဓာလို့ပြောတော့မှန်ပါသစ္စာလို့ပြောတော့၄ပါဓမ္မနဲ့၃ပါသစ္စာဓမ္မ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 သ
78ပါး အာရဏ လို့ပြောရင် 78ပါး ဒါယ လို့ပြောရင် 78ပါး ခန္ဓာလို့ပြောရင် 79ပါး ဓာတ်ရုပ်လို့ပြောရင် 79ပါး သစ္စာလို့ပြောရင် 79ပါး ဒါလေးဒုက္ခသစ္စာဒါလေးဒုက္ခသစ္စာလေးတွေလေ ဒုက္ခကိုငါလုပ်နေတာ ခုနကဒီကြည့်ရဟုတ်လား ဒုက္ခဘာလုပ်နေလဲ ငါလုပ်နေ မြင်တော့လဲ ငါမြင် ကြားတော့ ငါကြားတယ် ဦးရောငါဦးရ ညာတော့ ညာနေ ရားတော့ ตุ้ยเนาะตุ้ยดิอ่าจောက်ฐานะมาเลยดิแต่ลีดิไม่ရှိဘူးล่ะရှိပါတယ်แต่ลีดิขันธาลีดิไม่ရှိဘူးล่ะရှိပါတယ်ดันยุงลีดิทุกขะทิสสาลีดิไอ้ทุกขะทิสสางาเลิกนี่ล่ะงาสนะเนี่ยยุงๆงาหมูดิฐิสนะกันตัวสิริได้โลภะสุริสิรินเนี่ยป้องไปแล้วดิฐิกะตันไปเลยสิอกงโลภะตนะดิฐิตนะดิฐุบาลเนี่ยดิฐิอุชุเนี่ยกันดานี้เนี่ยตกชาเปาะสู่นี่จ้ะ ไอ้มิมิโลมาดิเดฐิဆိုတဲ့ဒီမှာသဘောတရားလေးတွေကအမြင်အနေကဥပမာလာပြီးတော့ကက်နေကြတာဥပဒိသံသမုပ္ပါမှာအဲ့ဒါလေးတွေကဒီမှာ၆ဌာနမှာဖြစ်နေတာဝေဒနာကာယဖြစ်နေတာအဲ့ဒါလေးငါလို့ယူလိုက်တော့ဒီမှာဒီတဏှာလေးကခင်လိုက်တော့ဒီခန္ဓာလေးတွေငါလို့ခင်ကလေးကယိုးယိုးတဏှာလားဒိဋ္ဌိတဏှာလားဒိဋ္ဌိတဏှာအာတဏှာလေးဒိဋ္ဌိတဏှာအဲ့ခန္ဓာလေးကိုဆွဲလိုက်တော့ เดทุบาดันบาบาอุบาดันเลยเดทุบาดันเอ้าล่ะนี่เนี่ยลงชาเปียวสู่จันทร์สีไล่ดอกแกสีรณาลีอ่ะสีสอไล่ตะเนี่ยมโนกันสิกริยาลีไอ้สิกริยาบดุอุชุบเนี่ยเดทิอุชุบล่ะยกกันนี่เปียวไล่ดอกวสีกันกูว่านี่อวยาลุเนาะกายะกันโอเคอันนี้จุลุยะกันนี่อกูจี้ไล่ดอกโยคีบางตัวตองนี่บดุอุชุบนี่ล่ะแล ဘယ်လိုအကျုံနေတာလဲအူတူတင်မှန်သမီးရတယ်ဒီဒိဋ္ဌိအကျုံနေတာပဲကုံလုံးပဲအမြင်ကကြမ်းပါဘူးအဲ့မြင်တာကြားတာဒီကောင်းကလည်းရက်တယ်များရှိလားရှိပါဘူးခြောက်ဌာနမှာရက်တဲ့ကရှိလားမရှိပါဘူးအဲ့ပြောနေရတာဘုံလုံးလေးတစ်ထိပ်နေတာအဲ့ရုံးမသွားတော့ကောင်းနေအဲ့ဒီလိုဒီတသက်တာမှာပဲဖြစ်ဖြစ်နောက်အနာဂတ်နောက်မှာဖြစ်မဲ့အနာဂတ်မှာပြီးအပြီးပြီးသားအတိတ်ပဲကြည့်ကြည့် အဲ့ဒီဒိဋ္ဌိဆိုတဲ့တဏ္ဍာန်ပုထုဇဉ်လို့တဏ္ဍာန်ကံနေကတော့ဒီဘာပဲပြောပြောဒိဋ္ဌိရှိနေတယ်ဒိဋ္ဌိအုပ်ချုပ်တဲ့ကံကြီးပေါ့ရိုးရိုးတဏ္ဍာလာဒိဋ္ဌိတဏ္ဍာလာဒိဋ္ဌိဒီခန္ဓာ၅ပါးကလည်းကဲဘုဒ္ဓခန္ဓာ၅ပါးလေငါခန္ဓာဘုဒ္ဓခန္ဓာလေမာနခန္ဓာအိုးဝေသောအကြောင်းကြီးလည်းအဝိဇ္ဇာနဲ့သင်္ခါရကြောင့်ဖြစ်တာတဲ့ခင်ဗျာကနီးတော့အကြောင်း
မရှိဘူးရှင်ဒါလေးတွေပေါ်လို့ရမလားကြည်ကျင်စိတ်ကလေးတော့ကြည်တာဟုတ်လားဥဒုကလည်းအဆင်မပြေဘူးဆိုပေါ်ခွင့်ရပါမလားတဏ္ဍကကျဲသေးပြီးတာကြာပြီပေါ့ဟုတ်လားအာဟာရတွေစားမထားလို့ပြက်လက်နေရင်လည်းရပါမလားမရပါဘူးအမင်းအကြောင်းထဲမှာ၅ပါးရဲ့လားအခုကျလေဒွါရအရင်ကကုသုံဖြစ်လို့နံပေါ်လားဒွါရထဲမှာလည်း၅ပါးပါအကြောင်းကြောင့်အကျိုးဖြစ်လာတာအာယုန်ထဲမှာလည်း၅ပါးပါအကြောင်းကြောင့်အကျိုးဖြစ်နေတာအဲ့တော့နဲ့အာယုန်ကခုဆောင်းလိုက်တဲ့ဒီမှာဒီမှာအပွန့်တက်ကလေးခန္ဓာလေးကနံခန္ဓာလေးပေါ်လာတာအဲ့ဒါကြမှာငားတယ်အကြောင်းနဲ့မှလည်းငားမပါဘူးဘယ်အကြောင်းနဲ့မှငားမပါဘူးပါရလားအတေအကြောင်းကြလည်းငားပါရလားမပါပါဘူးကံစီဥဒုအာဟာရအကြောင်းနဲ့၄မျိုးရှိတာဒီမှာဒိဋ္ဌိလိုပါလားမပါဘူးဘာသာအာယုန်ကခုဆုံးပြတော့နံပေါ်လာတယ်ပြစ်စုပန်လေးတွေမှာဆုံးပြီးတော့အဲ့မှာစက္ကန္တပဏိစ္စရူပိသဝိသကုဝဉ္ဉန္တိမိဖတ်တော့ဖန္တာမြစ်စရာဝိရဏဆုံးပြီးတော့ပေါ်လာတဲ့ခန္ဓာငါးပါးအကြောင်းနဲ့မှငါးပါးရလားမပါပါဘူးအာသံမပါလေအကျိုးတည်းကြတော့
ဘယ်နေရာမှာငါမလဲဘူးဒီငါငါပြီးငါငါပြီးငါပဲဟုတ်လားအဲ့တော့ငါဆိုတဲ့သဘောကိုဘုရားရှင်ဘုရားမြတ်ကြီးတပ္ပညုတဉာဏ်ကြီးနဲ့ပွင့်တော့ကြီးလိုက်တယ်တတဝအနန္တရိအပယ်ရောက်ကြတယ်ဆိုတာဟာအဲလူဘဝတွေနတ်ဘဝတွေသုတေဘုရားတည်တဲ့အခါမှာလေဒီပြီးတော့မြန်ဘယ်မြန်ရောက်တယ်လဲလို့ဘုရားရှင်ကအတ္တဝါလေးအများဆုံးသွားတဲ့လမ်းကိုကြည့်တယ်ဟုတ်လားဒီဘလူနာသို့လို့ဘာလို့ဆိုပို့ပြီးတော့သိတာလားပေါ့အိမ်နဲ့အိမ်ရဲ့အလဲပေါင်းမှာထိုင်ကြည့်တယ်လို့ကြည့်လိုက်တယ်အိမ်နဲ့အိမ်ရဲ့အလဲဆိုတော့ဘုဘအိမ်ကလူတွေဆင်းတက်နေတာလေအမြင်ရဘူးလားဒီဘအိမ်ကလူတွေဆင်းတက်တာလည်းမမြင်ရဘူးလားအဒီအိမ်ကလူဒီဘဆင်းတက်သွားတယ်ဒီအိမ်ကလူဒီဘတက်သွားတယ်ကူးပြောင်းနေတာလည်းမမြင်ရဘူးလားအိမ်နဲ့အိမ်လေးကကြည့်မြင်ရတာပေါ့ဒါကြောင့်မြန်ရင်ကောင်းမြန်ကြီးကလည်းအိမ်နဲ့အလဲကောင်းကြီးကိုကြည့်တယ်လို့ပဲဒီဝါရီတတ်တော့မှကျတော့တိချာကြည့်လိုက်တယ်။အော်သူကတိဆိုတဲ့အိမ်ကနေပြီးတော့လူနဲ့ပြန်မှသူကတိအိမ်ကနေပြီးတော့ဟုတ်လား။ဆင်းပြီးတော့ဆင်းနေဆိုတာဒေတာပြောတာနော်။အဲလူလေးနဲ့ဒီပြန်ပြစ်တာလေးကြီးလည်းရှိတယ်ဟုတ်လား။အဲဟိုကအိမ်အပင်အိမ်ဆင်းသွားတာလေးကလည်းရှိတယ်ဟုတ်လား။အဲ့တော့သူကတိပြန်ပြီးတော့ရောက်တဲ့သူကတိအိမ်ကနေတိပြီးတော့သူကတိအိမ်လို့ခေါ်တဲ့လူလေးလူတွေပြန်ပြစ်တာလေးကြီးစီးနေမယ်ဆိုရင်တော့ဒါတိင်းတည်ရင်တယောက်ပြန်ရောက်ဖို့အတော်ခဲရင်လေတိင်းတည်ရင်တယောက်ပြန်ရောက်ဖို့ခင်အကုန်လုံးတတိင်းဒီပါတတိင်းလောက်ကောအကုန်လုံးဟိုဘက်အိမ်နဲ့သွားပြန်လာအပေလေးပါအိမ်နဲ့ဆေးကုန်ရတာလေဟုတ်လားရရှိမြင်တာလေမန္တတိတတို့မှာကြာတော့ရရှိကမဟာပရိမေကြီးကိုလက်သေးလေးနဲ့ခေါ်ပြတယ်အင်းသားလုံးတဲ့မဟာပရိမေကြီးမှာကျင်းကြတဲ့မြေမုံလေးနဲ့လက်သေးပေါ်မှာပါလာတဲ့မြေမုံနှိုက်ရှင်ကြည့်မယ်ဆိုရင်အလွန်အလွန်မကွာလွန်ဘူးလားပါပါတဲ့ဘောမှာပါတာကမနေလုံးဘူးလားနေနေဘူးလို့နေတော့နေတယ်အဲ့ဒီလိုနေတယ်လို့ပဲလူလေးနဲ့တည်းတည်လို့များလူလေးနဲ့လေးပြန်ဖြစ်တယ်ဆိုတာကအလွန်အလွန်ကိုနေနေလေးလက်သေးဘောမှာပါတယ်အမှုံတော့ပဲရှိတယ်အကုန်လုံးဒီဘမဟာရီမြကြီးနဲ့အမြကတော့အပေသွားကြတာများတယ်လေဘာဖြစ်လို့လဲဆိုတော့ဒီအယူမားနဲ့ပေါင်းလို့အားနဲ့ပေါင်းလို့လေဒီမားနဲ့ပေါင်းဒီမားလည်းပေါင်းနေတာပေါ့ညင်တော့လဲငါကြားတော့လေမွေးတဲ့ခန္ဓာလေးကမွေးတာလေ။ဟာ။ရားတဲ့ခန္ဓာလေးကရားတော့လေ။စားတဲ့ခန္ဓာလေးကစားတော့လေ။နားတဲ့ခန္ဓာလေးကနားတော့လေ။တွေးတဲ့ခန္ဓာလေးကတွေးတော့လေ။ငါမကက်တဲ့ခင်ဗျာရှိလား။မရှိပါ။၆ဌာနရှိပြီလို့သာပေါ့။တက်ဆက်ရှိပါရှိပြီလို့သာပေါ့။အကုန်ငါရှိတယ်လေနော်။အဲ့ဒါကြောင့်မလို့နာယဘေကဝိအဉ္ဉံဣကဓမ္မံမိသုံးဥပ္ပတ္တိတယ်ခင်ဗျာ။ကျေသားလို့အပေကြတယ်ကြတယ်ဆိုတော့အဲ့ဒီအယူမဒိဋ္ဌိကြောင့်ကြတာ။ဘာကြောင့်ကြတာလဲ။အယူမဒိဋ္ဌိကြတာ။အပေကြစင်တဲ့နေရာအများကြီးမရှိဘူးတဲ့တဘာလေးရှိတယ်။ဧကဓမ္မမိနတ်သုံးပါးတတိ။ဒီဒိဋ္ဌိဆိုတဲ့တဘာသောအပေကြတရားမှလွဲလို့အခြားအပေကြစင်တဲ့တရားမရှိဘူး။အခုဒီမှာပဋိစ္စသုံးပါးကြတော့ဒီမှာဝေဒနာပစ္စယတဏ္ဏခန္ဓာပစ္စယတဏ္ဏပေါ့။ဒီတဏ္ဏဆိုတာကအမျိုးမျိုးအစအစရှိတယ်။ဒိဋ္ဌိနဲ့ရှင်းနေတဲ့တဏ္ဏလောဘလည်းမရှိဘူးလားရှိပါလားဒိဋ္ဌိမရှိဘဲနဲ့တဏ္ဏလောဘတသက်လည်းမရှိဘူးလားရှိပါဘုဒ္ဓဆင်းကြဒိဋ္ဌိလည်းနှမယုတ်စီလေးပါအဲ့ဒါဒီဒိဋ္ဌိလေးပြောလိုက်လို့ရှင်ဒိဋ္ဌိနဲ့ရှင်းနေတဲ့တဏ္ဏတွေမပန်းသွားဘူးလားအဲ့ဒါဒီတဏ္ဏကသောတာပန်မှာလည်းပဲရှင်းနေသေးတာပဲဥပါဒဏ်ကလည်းကာမဥပါဒဏ်နဲ့ရှိလို့သောတာပန်မှာလည်းပဲငါးပြောင်ကာမဂုဏ်နဲ့ပတ်သက်ပြီးတော့ကြံစီပြောဆိုလို့ရှာလုပ်နေသေးတာပဲတော်တော်လည်းပဲဒီဒိဋ္ဌိဖြုတ်ထားတာ။ဘာဖြုတ်ထားတာလဲ?ဒိဋ္ဌိဖြုတ်ဒိဋ္ဌိတတ်ထားတာ။အဲ့ဒိဋ္ဌိတတ်ထားတာဖြစ်တဲ့အတွက်ဒီဒိဋ္ဌိမရှိတော့တဲ့အတွက်ဒိဋ္ဌိသေးတဲ့အတွက်ဒီဇာတိဖြစ်တဲ့အခါမှာကာမဘဝပစ္စယဇာတိဆိုတော့အကြောင်းနဲ့ကိုကဒိဋ္ဌိမပါတော့အကျိုးနဲ့ကျတော့ဒိဋ္ဌိကြောင့်ဖြစ်မဲ့အပယ်ဇာတိဖြစ်ပါအောင်မလား?မဖြစ်တော့ပါဘူး။တော်တော်လည်းဒိဋ္ဌိဖြုတ်ထားရင်ပြောတာ။ဒိဋ္ဌိမပြောကြတဲ့ပုထုဇဉ်တွေကတော့ဘာသေးလိုက်လို့ရှိတော့ဟဲ့လားလူတသိန်းသေးလို့အဲလူရနဲ့ရောမှာတကသူကတိတယောက်ရောက်ဖို့ခင်းရင်လေတဲ့ဘာဖြစ်လို့လဲဆိုတော့ဒီအမှားအယူမှားနဲ့တည်သွားကြလို့နေတော့လေအယူမှားနဲ့တည်တော့လေအယူမှားနဲ့ဟုတ်လားအဲကြောင့်မလို့အလွန်တန်ကောင်းကောင်းမှလို့ကိုယ်တော်လေးရနေမှာဖြစ်စလောက်လေးရနေဒီမှာပို့လိုက်တဲ့အခါလေးတော့လူပြင်းနဲ့ရကံကောင်းထောက်မှလို့တော့ရောက်လာကြတာပေါ့ဗျာကံကောင်းထောက်မှလို့ပြောရမှာနော်ဘယ်ကံလဲကုသိုလ်ကံဘယ်ကံလဲကုသိုလ်ကံအဲကုသိုလ်ကံလေးရောက်လာတော့ကိုကျိုးတို့ဒီမှာလေးဇာတိလေးဖြစ်တော့ဇာတိပစ္စယဇာမရဏဇာဆိုတာကမွေးကလေးရည်ပြက်နဲ့ယုတ်ဒီကဟောင်းမှန်းညောင်းညောင်းလေးဒီနဲ့နန်းဒီကဟောင်းမှန်းမတိကဇာတိတွေမှာအိုးဟောင်းဟင်းယောနေတာဇာတရားက
ဘယ်ဟုတ်ပေါ်သွားနိုင်လဲဆိုတော့တို့တော့ငယ်သေးတယ်မဟုတ်သေးဘူးထင်တယ်ဟုတ်လားဒီနေ့သားလေးနဲ့ဆိုင်ရင်နေ့သားအိုးနေပြီလေ။တလားသားနဲ့ဆိုင်ရင်တလားသားအိုးနေပြီ။တရားသားနဲ့ဆိုင်ရင်နေ့သားအိုးနေပြီဟုတ်လား။အဲ့ဒါကအိုးတော်ကိုကျွတ်ကအိုးမမသိဘူး။အိုးတော်ကိုပဲကျွတ်လို့ရ။အိုးမမသိကလက္ခဏာပြမှာအိုးပြီလို့ထင်နေတာ။ဘုံဘုံမြတ်စင်းသားကြီးအဲ့ဒါလေးကအင်းဒိဋ္ဌိကလည်းပြုတ်ဝင်ထားတဲ့အခါကျတော့သွားနေပြီ။ဒိဋ္ဌိနဲ့သွားနေတာတော့ကိုတဲ့တရားဟုတ်လား။မြင်လိုက်တော့လည်းငါမြင်တယ်၊ကြားတော့လည်းငါကြားတယ်။အနေကုန်လုံးတလာလုံးတနည်းလုံးတက်တက်လုံးငါစားငါနာငါကြတာဒါပဲဒါပဲဒါပဲရှိတာဟုတ်လားတငါငါနဲ့ဩနေတာဩရင်းနဲ့အကောင်ဩနေတာလားအင်းသေးတဲ့ဒီသွားနေတာလားသေးရှာဘယ်သူတန်းလဲနေလဲတိတ်တိတ်တန်းတိတ်ပြီးရင်ဘယ်ရောက်ဖို့လဲအပေရောက်ဖို့ပါလည်းမသိဘူးဘယ်ရောက်ဖို့ကလည်းမသိဘူးဘာနေကြတာဘာနေတူလဲဆိုတော့ယောဂီတွေဆရာတော်ကြီးဥပမာပေးတယ်ဟိုနွားနွားတဲ့ယောက်ျားကနွားကျိုးဆွဲပြီးတော့ဒီနွားတက်စင်ခေါ်သွားတယ်လို့ပဲလေဗျဇရာကျိုးကကျွတ်လို့မြင်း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 ကြည့်ပြီးတော့မရဏဆိုတဲ့စင်ဒီကိုခေါ်သွားတာနွားတက်စင်ဒီလို့လက်ခေါ်သွားတဲ့အခါကျသူ့စင်မခေါ်သွားပါလားနွားတက်စင်ခေါ်သွားပါလားလို့မသိတဲ့နွားကမေခုံလိုက်ပေါလိုက်မြူးလိုက်ကြောလိုက်နေမရှိဘူးလားဘလို့မြူးပြောခုံပေါလိုက်ဒီဒီမှာကျိုးတက်ဆုံးပဲရုံနိုင်မှာမလားကျိုးတက်ဆုံးမှာတော့မြူးပြောနေတာပဲအာရမယ်ဂျိုးဂျိုးနဲ့တွေးမယ်ညွန်မယ်စိန်ခေါ်မယ်ဒီမတိလောက်နေတာဟုတ်လားဘလောက်စိန်ခေါ်နေဘလောက်ပြခွာရနေဘလောက်ပြဂျိုးသေးနေဘလောက်ပြဟုတ်လားတွန်းနေနေသူ့မှာဂျိုးတန်းလန်းကြီးကဆွဲခေါ်သွားနေတာလीဂျိုးတဆုံမှာပဲပြောသည်မဘယ်ဆွဲခေါ်သွားတာလို့ဘဝတက်စင်ဘယ်ခေါ်သွားလဲဘဝတက်စင်အိတ်သွားတယ်လို့သိရလားမသိလူလားတိတ်ဆန်လားတရိစ္ဆာန်တရိစ္ဆာန်တို့လည်းပြည်နေတယ်။ဒါကျွန်တော်ဆရာတော်ခိုင်းရအဲ့လိုဆုံးပါတယ်နော်။မြင်တဲ့အိုးနေတာပဲအိုးချင်းတရားကဆွဲပေါ်သွားတာနင်းနေလေးမှနောက်ဆုံးလို့လည်းမရအောင်။ရက်ထားလို့ပေါ့။မရပါဘူး။ရှင်းတို့ရှင်းတို့ပဲဆွဲပေါ်သွားတာ။ကျွန်တော်လည်းဒီကြားထဲမှာဟိုဘယ်သွားနေမှမသိတော့လीအဲ့တော့အဲ့တိုင်းတန်းနဲ့ဘာလို့ရတယ်လဲ။ရော်နေရှင်နေနွားမဟုတ်တော့လို့လို့တည်တယ်ဟုတ်ကဲ့။ဘာမဘာလို့ဘာမရဘူးကျုံမဘာလို့ကျုံမသိလက်တိပါတော့လက်တိလည်းမဟုတ်တော့နဲ့နားပါဘူး။ဘာလို့မတွေ့မှာဇက်ကတော့စိန်ခေါ်လိုက်မှာပဲဟုတ်လား။အဲအဲ့ဒီလိုဒီပေါ့ဗျာတူတူကြီးမတိရင်မတိသလား။မတိတာကလည်းတခြားလားအဝိဇ္ဇာလား။အဝိဇ္ဇာပါတော့။ဩဝိဒာပါတစ္ဆာ။ဒုက္ခသစ္စာ။သိရလား။မတိပါ။သိတာပါတစ္ဆာ။ဒုက္ခသစ္စာ။အဲမတိဘူးမတိတော့မတိပြောပြောနေကြတာပေါ့နော်။ငါဘာတင်နေဘာမတင်ဘူးဟလာပိုးသွားနေတာလို့လည်းတင်ရပါဘူးယောက်ျားတို့လည်းနော်ဒါအကြောင်းအကျိုးတွေလေဒါဒီကပဋိစ္စသမုပ္ပါဒ်အဲဒီတော့အကြောင်းအကျိုးမသိလို့အယူမကန့်နေလို့ပြောတာဒီအယူမကိုပြောတာဟုတ်လားအော်ဘာလဲလူနေဆိုဘုရားတို့နေဘက်ကဟိန္ဒနာဘက်ကဘာလို့ရန်ကုန်ကိုအင်းချက်ပြီးပေါ့ဗျာဝေးပြီးချက်ပြီးပါနေတယ်ရန်ကုန်ဒီနေ့အခါကျနေချက်ချင်းကြီးတွေမှာချက်ပြီးတော့ထည့်ပြီးတော့ကိုင်းနေတယ်ကွာအဲ့ကျတည်းကရန်ကုန်ရောက်တဲ့ခါကျတော့မှရေနေပြောခံရမယ့်ဟာလေဟုတ်လားဒါပေမဲ့တိကြရဲ့လားဟာမတိတဲ့အတွက်လမ်းမှာလိမ့်မယ်ဒီကောင်နဲ့ဒီကောင်ဟုတ်လားဟိုရတယ်နဲ့ဆေးရတယ်နဲ့ချစ်ရတယ်နဲ့ကြက်ရတယ်နဲ့ဟုတ်လားတွန်းရတယ်နဲ့ဟာမြို့မြို့ပေါ့သူတို့ညောရှင်နေလိုက်ရန်ဖြစ်လိုက်နဲ့လုတ်တာနေကြဒီကျက်တည်းဟာဟိုတဲဟိုးမရောက်ခင်လေးလောက်ပဲလမ်းမှာဟုတ်ကဲ့လားလွလွလလလဆိုတော့လေဒီမှာချင်းကြီးထဲမှာအဲ့ချင်းကြီးထဲမှာပဲတခါလေဘိုးတို့နေကြတာပြောလဲရှင်းလိုက်ရံဖြစ်လိုက်နဲ့စိတ်လိုက်သွားလိုက်လောက်နေကြတာသူတို့သွားနေတာဒီဒေဘိုးကြီးသွားနေတာပါလားရင်းနှီးပြောခံရနေပြီသွားနေတာပါလားလို့သိရလားသိပါဘူးသိပြီပြောနေတာမသိလို့ပြောနေတာလားမသိပြောပြောသိပြီတော့မန်းဆောင်နေတယ်လားမသိလို့မန်းဆောင်နေတာလားမသိလို့မန်းဆောင်အဲညီမတို့ကလည်းဘုရားရှင်ကိုယ်တော်မြတ်ကြီးပေါ်ထွန်းလာအောင်လာတာဟောဒီနေ့ထိနဲ့မြင်လိုက်ကြားလိုက်တော့လေပြောလဲရှင်းလိုက်ပြောနေဟုတ်လားမဆောင်လေစရာဆိုတဲ့ချင်းကြီးထဲမှာဘယ်မှလည်းထွက်ပြေးလို့မရဘူးနော်စရာဆိုတဲ့ချင်းကြီးထဲမှာညံ့ဘူးညံ့ပိတ်ပိတ်ပြီးတော့အဲ့ဒီမှာတခါတည်းဒိဋ္ဌိတွေနဲ့မဆောင်လေငါဘာထင်းလဲဟုတ်လားတရားတော့လေငါစားကောင်းတော့လေငါသိစားကောင်းတာပဲဒီဒိဋ္ဌတန်ဟုတ်လားမကောင်းတော့လေငါဘာထင်းလဲဟုတ်လားစသည်အဖြင့်ဒိဋ္ဌိကတော့အမြဲတမ်းမရှိဘူးလားရှိသလားရှိ
ရှိပါတယ်။ဒီလိုချုပ်တဲ့ကံဒီစုဆောင်ဒကာမတမင်ပစ္စယကာမတင်ငယ်တင်းစီတာကာမဘဝပစ္စယသာတိဆိုပြီးတော့အပေကြမှာလို့သိနာမသိဘူးလား။မသိတဲ့အတွက်မိမိတို့မှမသိလို့ပြောနေကြတာ။စိတ်နဲ့မှန်ကြ။ဘာမှမကြနဲ့ဒီတခုခဲ့တော့အဲ့ဒီအယူမှကြောင့်အပေကြတာဆိုဒီအယူမှလွတ်နိုင်ကြနိုင်ပါဦးမလား။ကြရအောင်။ဟိုတရားထမ်းရှာပြီးနေတာစိတ်နဲ့မကြနဲ့။ဘုန်းကြီးကရှာနာလားဘုရားရှာခဲ့တာလား။ဘုရားရှာခဲ့။နာမ်ဘိကွေအင်းညာဧကဓမ္မဧကဓမ္မမိတ္တမတ္တိတဲ့စိတ်သားတော်တဲ့အပေချတဲ့ကြတဲ့ဆိုအမြဲရချတာမို့တဘာလေးရချတာလေဒီတဘာလေးကိုမိမိတို့ကတက်လိုက်လို့ရှိရင်မရနိုင်ဘူးလားရပါတယ်အပေမလွတ်နိုင်ဘူးလားလွတ်နိုင်ဩတဏှာလေးကျန်လို့ဥပါဒဏ်လေးနဲ့ကာမုပါဒဏ်လေးနဲ့ကံတဏှာအုပ်ချုပ်တဲ့ကံလေးနဲ့သွားလို့ကတော့လူတွေနဲ့ဒီမြန်မာတွေဖြစ်မှာပေါ့ဗျာအပေတော့မချဘူးပေါ့ယောဂီတွေအပေမချရုံတော့ကတော့ဖြင့်အများကြီးကိလေသာတွေရှိတဲ့အထက်ကအကုန်လုံးတက်ရမှာလားတပါးလေးတက်ရမှာလားတပါးလေးတက်အပေချစိတတ်တဲ့တရားကတခြားလားတပါးလေးလားတပါးလေးပါဗျာအဲ့တပါးလေးကျန်တဲ့လောဘဒေါသမောဟကိလေသာတွေအများကြီးရှိတယ်ကိလေသာဆိုတာလောင်တတ်တဲ့ပူတတ်တဲ့သဘောမရှိဘူးလားရှိပါဘူးဘလို့ကူတောင်းနေနေယောဂီဥပမာပြောမယ်ဆိုကိလေသာဆိုတာမီးနဲ့တူတယ်လေဘာလဲယူလဲမီးနဲ့တူပါဤဆရာမပူဘူးလားပူပါတယ်ဗျာပူတတ်တဲ့လောင်တတ်တဲ့သဘောမရှိဘူးလားကိလေသာနဲ့ပူတတ်တဲ့လောင်တတ်တဲ့သဘောမရှိဘူးလားရှိပါတော့တယ်လေမီးဆိုတာပူတိုင်းကောင်းတိုင်းကြောက်ရမှာမဟုတ်ဘူးပြန်ဟုတ်လားစီးမဲ့ကမ်းမဲ့မီးတာကြောက်ရမှာစီးနဲ့ကမ်းနဲ့မီးကြတော့ကြောက်စရာလိုသလားမလိုပါဘူးလူနဲ့မီးနဲ့ပဲกินနိုင်ဟုတ်လားအေးစီးမဲ့ကမ်းမဲ့မီးဆိုရင်တော့တီးတီးလေးပုံစံမျိုးတော့လေးဆေးလေးညီဝါလေးရလည်းပဲအိမ်လုံးပြောင်းတာလေးလည်းမရှိဘူးလားရှိပါတယ်မျိုးလုံးပြောင်းတာတော့မရှိဘူးလားရှိပါအဲ့လိုလေစီးမဲ့ကမ်းမဲ့မီးမို့လို့စီးနေကနေမိရတော့ဒီနေရာမှာအိမ်တိုင်းလူတိုင်းသုံးနေကြတာပဲကြောက်စရာလိုသေးလားမလိုပါဘူးအေးဒီမှာလည်းကိလေသာပူနေပူနေလောင်နေလောင်နေဆိုတာအပေချမ်းလောင်လောင်တာကလीစီးမဲ့ကမ်းမဲ့ဆိုတာနဲ့ပေါင်းလို့ဟိုဒီမှာစီးမဲ့ကမ်းမဲ့ဆိုတာဒိဋ္ဌိနဲ့ပေါင်းလို့ဘာနဲ့ပေါင်းလို့လဲဒိဋ္ဌိချင်းပါဒိဋ္ဌိဆိုတာစီးမဲ့ကမ်းမဲ့နဲ့တူတယ်ဒီဒိဋ္ဌိမတက်ဖင်းနဲ့ဒိဋ္ဌိတန်တန်းနဲ့နေကြတည်ကြလို့တာအပေချတာတဲ့မရလားအဲ့တော့ဒီဒိဋ္ဌိဆိုတဲ့စီးမဲ့ကမ်းမဲ့နဲ့မပေါင်းမဲ့နဲ့ကျန်တဲ့ကိလေသာတွေကဒုက္ခနဲ့ဒုက္ခမြန်မာဒုက္ခလောက်တော့ရှိတာပဲအပေချမ်းလောင်အောင်လောင်နိုင်မှာမလားမှန်ပါဘူး။ဒါကြောင့်ယောဂီတွေမိမိအပေမချခြင်းမှုဆိုရင်တော့ကိလေသာအကုန်တတ်ရမှာလားစီးမဲ့ကမ်းမဲ့ဒိဋ္ဌိတတ်ရမှာလားစီးမဲ့ကမ်းမဲ့ဒိဋ္ဌိ။ဒါလေးကိုသူတို့ကကတ်နေတာလေးကိုသဘောပေါက်အောင်ပြောတာဟုတ်လား။ဒါကြောင့်ဒိဋ္ဌိရှိနေလို့ကတော့ယောဂီတို့ရေနည်းနည်းလေးနဲ့စီးမဲ့ကမ်းမဲ့မို့လို့အပေချအောင်လောင်နိုင်တယ်လေဗျာဟုတ်လား။ကြောက်ခဲမျိုးလို့ခေါ်တယ်။ဘာလို့ခေါ်လဲ။ကြောက်ခဲမျိုးဆရာကြီးပြောတယ်ကွာ။ကြောက်ခဲရေကြဆိုကြောက်တယ်မလား။ကြောက်ခဲဆိုတာတင်းတင်းလေးရေးနေကြလဲမြုပ်ပါအကြီးကြလဲမြုပ်မြုပ်မြုပ်သူကဟုတ်ကဲ့လားအဲကြောင့်ယောဂီတွေမိမိတို့မှာကြောက်ခဲဆိုတာရှိနေလို့ကမြုပ်ကမြုပ်ပါပဲအဲဒါကြောင့်မို့လို့ကိလေသာအကုန်လုံးတတ်ရမှာလားအပေမကြခြင်းရင်ဒီဒိဋ္ဌိတစ်ခုတည်းတတ်ရမှာလားဒိဋ္ဌိတစ်ခုပဲတတ်ရဒိဋ္ဌိဘယ်မှာကတ်တယ်ယုံနေနာမှာကတ်ယုံနာမှာလည်းကတ်နေဒုက္ခသစ္စာငါလုံနေတယ်ခန္ဓာ၅ပါးငါလုံနေတယ်အာယနာ၁၂ပါးငါလုံနေတယ်ကဲဆက်ကြပါငါတို့ဒီတော့ဒါဒီဝိထကပြက်ကနေဖြစ်နေတာပဲတန္တရာတန္တရာဆိုတာမိမိတို့ဘဝတန္တရာဆိုလို့ဒါခုနကဟိုဘဝဒီဘဝသုံးတဲ့ဒီဘုံဘဝတန္တရာရှေလျားထွေပြပါညာဖြစ်နေတာဟုတ်လားအဲ့ဒီဘဝနာယီကြီးတွေကဒီဓမ္မခန္ဓာဆိုတဲ့တန္တရာလေးတွေကစက္ကန့်လေးတွေဘယမနာထက်ပြီးတော့တကားလေးအကြောင်းကျိုးဆက်နေလို့နာယီကြီးရေလို့သတ်မှတ်ထားရတာဟိုဘဝဒီဘဝသတ်မှတ်ထားအညာမရရှိပါလိမ့်မယ်ကြီးကခန္ဓာအစစ်ပြောတဲ့အခါကျတော့ခန္ဓာနဲ့အဲတန်ခါးအစစ်ပြောတဲ့အခါကျတော့ခန္ဓာနဲ့သဗ္ဗတိပါဏိဓာတုအာယတနာနာသအဘုဇိဏဝတ္တမာနံတန်တာရောတိဘာဟုစတိတဲ့ခန္ဓာနိစ၅ပါးသောခန္ဓာတို့ဤ၎င်းအာယတနိစ၁၅ပါးသောအာယတနာတို့ဤ၎င်းဓာတုစ၁၈ပါးသောဓာတ်တို့ဤ၎င်းအဘုဇိဏမပြမလဝတ္တမာနံအထက်တန်လေမဖြစ်နေဒီကိုတန်တာရောတိတန်တာဟူ၏ဘာဟုစတိဆို၏ဘယ်ဝန်တော်ကောင်ဤတန်တာဆိုတဲ့ဓာဘေးစက္ကန့်လေးမိယမနတဲ့တစ်ဆက်သွားနေတာဆက်တခုတခုကြီးတူတူပြုတ်ပြီးတော့လေအဲ့လိုမိယမနရက်မထားနိုင်တဲ့အတွက်ဟောစက္ကန့်လေး3600လောက်ရောက်သွားရင်ဟာဖြစ်သွားတာတဏှာကြီးဖြစ်သွားတာဒီမှာလည်းပြင်းနဲ့အိုးယောဂအိုးနန်းကအိုးဟာပြင်းနဲ့ရက်မထိုင်နေတော့ဒါတဘောကဖြစ်သွားပြန်တာပဲအဲ့တကကြတဲ့ကံမဘဝပစ္စယဇာတိဆိုပြနေတော့ဒီမှာဝိညာဏံသနပါတခန္ဓာတွေပြန်ပြည်ပြန်ရောအဲ့လိုစက္ကန့်လေးပြင်းရက်မထားနိုင်လို့ယောဂီတို့ရေအဲ့ဒါမှာတလက်ဆက်တခါတည်းသွားနေတာစက္ကန့်လေးတွေမရက်တတ်တဲ့အဲ့ဒါနာယီကြီးတွေလဲနေတယ်လို့ဤဓမ္မလေးဤဓမ္မခန္ဓာအနတ္တသစ္စာလေးတွေရက်မထားနိုင်လို့ဖတ်မသွားနိုင်လို့
ဘဝဆိုတဲ့ခန္ဓာနာကြီးတွေဘဝတန်တရာကြီးတွေလိမ့်နေရတာအဲ့ဒါမျိုးလို့အရင်အမြင်ရှင်းလိုက်တဲ့အခါကျတော့တို့ကြီးတို့တန်တရာရဲ့အရင်အမြင့်ကဖြစ်ရာဌာနကချက်ခုလေးပဲရှိတယ်အဲ့ဒါခုရှိတယ်ချက်ခုလေးဖြစ်ရာဌာနကချက်ခုဖြစ်ရာဌာနမှာဖြစ်တိုင်းဖြစ်တိုင်းခန္ဓာလိုပြောတော့ငါမျိုးနဲ့ကိုဖြစ်နေမှာမလားမဖြစ်နိုင်ဘူးချုံလိုက်တော့နာနေရုပ်တဲ့ပုံလေးလားပုံပါနာလည်းဖြစ်
ကဒုက္ခသစ္စာငါမရောစီမဲနဲ့ဟုတ်လားသူ့သဘောမဲလို့ခန္ဓာလည်းငါမရောစီအာရဏလည်းငါမရောစီနဲ့ဓာတ်လည်းငါမရောစီနဲ့နာယုတ်လည်းငါမရောစီနဲ့ဟုတ်လားအဲ့တော့ငါမရောနဲ့သူ့သဘောအတိုင်းသာဒါလေးခွာပြီးတော့ထားလိုက်မယ်ဆိုရင်တော့ဘယ်မှာတော့နေခန္ဓာချုပ်သွားတဲ့အထိဒုက္ခချုပ်သွားတဲ့အထိဘယ်နေရာလေးမှာငါမလို့ဖဲနဲ့ဒီငါလေးဖဲထားရင်ဟဲ့လားငါနဲ့ဒိဋ္ဌိနဲ့သူကက်စီရကိုဒုက္ခကိုငါလုတ်စီရကိုမရှိလို့ဒုက္ခချုပ်သွားရင်ဒုက္ခနိရောဓသစ္စာဆိုတာခြားလားနိဗ္ဗာန်လားနိဗ္ဗာန်ပါကက်စီရမှမရှိတဲ့သူကတော့သေသွားတာပေါ့ဟုတ်လားအဲကြောင့်အဲဒီမှာဒီရခံခြားလိုက်တော့အများကြီးကခြားတာမဟုတ်တပါးတည်းကခြားတာဒီမှာခန္ဓာနဲ့ခန္ဓာနဲ့သူကနေလို့အများကြီးထင်ရတာနော်ခန္ဓာလေးခန္ဓာလေးမပြတ်ဘူးလားဟုတ်ပါဘူးဓမ္မခန္ဓာလေးကြီးကြတော့လေရုပ်လည်းငါဟိုအာယုံလေးလည်းငါဥစ္စာဟုတ်လားမြင်တော့လေငါကြားတော့လေမကတ်တဲ့နေရာမရှိလားမရှိမကတ်တဲ့အချိန်မရှိလားမရှိအိပ်ပျော်နေတော့များကတ်လားကတ်တယ်အဲ့ကလေးနဲ့ဒုံးကြည့်လိုက်ဟာကတ်တော့သွားပြီတော့ကျောင်းတော့ပုတ်လိုက်ဦးမယ်နာဒီချက်လေးနဲ့နာအိပ်ပျော်နေဘုတ်ဆိုပုတ်လိုက်ပါပဲအိပ်ပျော်နေတဲ့အချိန်လေဒီတန်မြောက်တော့ရှိတဲ့ခန္ဓာကြီးမှာလေကတ်เอ็นน่ะมาแกเดี๋ยวจะมีหนองชะเลยดิวะยังล่ะสมิงนี่เนี่ยซี้โซด่าล่ะป่ะล่ะอะลุโซด่าสมิงนี่อยู่ฮ่าตั้วไอ้ว่ะงาสมิงนี่တော့ผิวนี่นี่ตัวตรงหลุดออกไปดูตูเนี่ยกัดแล้วตูก็ตรงหลุดออกไปเออนึกไปไล่บาล่ะตะเกณฑ์ดีๆซะยังล่ะนึกไปไล่อยู่นึกไปไล่ไอ้น่ะไม่ปิดบาเนี่ยบาลุงาบ่งนี่นี่แหละตูเนี่ยนี่ไอ้นี่สมิงนี่ที่ไล่กันอยู่ล่ะเนาะအခုငါမကတ်တဲ့နေရာမရှိလားမရှိပါဘုဘဆရာတပြည်ကြီးပြောတယ်ငါများဓာတ်မှန်းပြီးတော့စားဖြန့်ထားရင်လည်းဟုတ်လားအငံမရောက်တဲ့နေရာမျိုးရှိလားမရှိပါအဲ့လိုဖြစ်နေတာဟုတ်လားအဲ့ဒါကိုငံပြီးကောင်းလို့ခေါ်တယ်လေဟုတ်လားကျန်တဲ့ဒီတလာမြတ်လောက်ဘယ်နှန်းလေးမှငါမကတ်တဲ့ကမရှိဘူးဒိဋ္ဌိစားတွေဖြန့်တာလားဟုတ်လားအဲ့ကြောင့်ကျွန်တော်ဒိဋ္ဌိနေပြီးကောင်းလို့ခေါ်တာပါဘုဒ္ဓရှင်ဆိုရင်မလို့ခေါ်မလဲဒိဋ္ဌိနိပိကတကယ်လည်းတင်ဟာဒိဋ္ဌိနိပိကောင်းကြီးလဲသွားလို့ဘုနာတော်မလဲဒိဋ္ဌိနိပိကောင်းကြီးဒါဒိဋ္ဌိနိပိကောင်းကြီးပြင်နေလောက်ကတ်နေတာအငံတက်မရောက်တဲ့နေရာမရှိတော့အောင်ကိုငါဓာမောစာပြန်ထားတယ်လို့မြို့ပြမယ်ချိန်တိုင်းလိုက်ကတ်တယ်ဆံပြားကနေခြိပြားတိုင်ဟုတ်လားမယေမနာတလက်ဆက်ပေါ်သမျှခန္ဓာဒီပဒမမှာလဲကတ်တယ်သမုဒ္ဓိမှာလဲကတ်တယ်အဲ့ဒီတော့ဒိဋ္ဌိဒိဋ္ဌိအလောင်းတောင်ကတ်နေမှတော့ပြင်ရောင်းတော်ကောင်းဒီအဘေမကြရင်ခံနိုင်ပါဦးမလားဒီတိုင်းပဲနေကြမှာလားမနေပါဘူးဒီတိုင်းပဲနေကြမလားမနေပါဘူးအဲ့ဒါပြင်မလုပ်ပဲခွာခွာအောင်လည်းတော့တက်ကုန်ပြရအောင်သီလနဲ့ခွာအဲညာဏပရိညာနဲ့ခွာခုခွာနေညာဏမြင်နဲ့ခွာနေရလीကြည့်လေဒီမှာဒိဋ္ဌိကပြောမှုတာပြောနေရတာကြည့်လိုက်တဲ့အခါကျတော့အာယတနာဘဏ္ဍပါဆက်နှစ်ပါဆက်ဆက်နှစ်ပါအခန္ဓာက6ပါးအတိတ်တက်က6ပါးအပွင့်တက်က6ပါးဟောအခန္ဓာထဲမှာ5ပါးလို့ရလားမရပါဘူးကံစီကုလို့ခန္ဓာကြောင့်လည်းရှိတာနီးအတိတ်တက်ထဲမှာတော့5ပါးလို့ရမှာမရပါဘူးအပွင့်တက်ထဲမှာ5ခြင်းလို့ဖြစ်မလားမရပါဘူးအကြောင်းနဲ့5ပါးအကျိုးကြမှာ5ဆိုတော့ကေတဘာဝကြပါမလားကြပါဘူးဘာမှဆိုင်မဆိုင်တယ်မဆိုင်တယ်မှာတက္ကရာတင်ရှားရှိတဲ့မြေခန္ဓာလေးကို5မြင်းနဲ့တင်ရှားကြည့်တဲ့တက္ကရာခန္ဓာလေးကို5ကြားတယ်ဟုတ်လားငါမွေးတယ်ငါနဲ့ငါစားတယ်ငါငန်းတယ်ငါဆက်တယ်ငါချိုးတယ်ငါချင်းတယ်ဟဲ့လားငါရတယ်ငါကြိုက်တယ်ငါနာတယ်ရတယ်မှာပူတည်တယ်ငါနာတာမှာငါနာတာပဲဟုတ်လားအဲဒါကပြောတယ်ဘုသူနဲ့ကတ်နေတာအနုတယဘေင်္ဂနဲ့ထိတယ်ဘယ်နာကတ်နေမှာမလို့သူဖြစ်ဖြစ်ရှိနေတဲ့ခန္ဓာခန္ဓာဖြစ်ဖြစ်ရှိနေရင် तू ပါပါသွားတာခန္ဓာဖြစ်ဖြစ်ဆုံးနေရင် तू ပါဆုံးသွားတာပဲကတ်နိုင်ပါအဲကြောင့်ရုပ်ကောင်တဲ့ကောင်နေခန္ဓာဖြစ်ဖြစ်ကိုမင်းအောင်ကြည့်နေဆိုရင်တော့တခြားလားဒိဋ္ဌိတတ်တာလားဒိဋ္ဌိတတ်တာပါအဲ့မှာတော့လုံးဝနေချိန်တိုင်းကတ်နေတဲ့ဒိဋ္ဌိဟုတ်လားအဆိုင်တရားကိုဘာမှမဆိုင်ဘူးယောဂီဒီစဉ်းစားကြည့်လောကမှာဘာမှမဆိုင်တဲ့လူကဟုတ်လားမိမိတို့ရဲ့ကံဉာဏ်ဝိရိယအကြောင်းတရားတွေနဲ့ကြာကြံထားတဲ့အစီအဝါကိုဒီတဝတရားကဘာမှမဆိုင်냐မဆိုင်냐လာပြီးတော့မသိအောင်ယူရင်အဲ့ဒီလူပါကောင်းမလဲ
ဒီနေ့အနိုင်ကြီးရင်တာလူကောင်းကောင်းလားလူဆိုးကောင်းလားလူဆိုးတယ်အဲဒီလူဆိုးသခိုးတွေကိုကိုယ်နဲ့ဆိုင်နေတယ်သူများရဲ့တမာဒီဝကညာဝိရိယနဲ့ရှားချမ်းထားတဲ့ဥစ္စာတွေကိုမရှိမတန်အတင်းယူအတင်းခိုးဟလာအတင်းလူရင်တာလူဘုဒုဒုခိုးခေါ်တာအဲ့ဒီလူဆိုးသခိုးတွေကိုလောကမှာတရားတဲ့ဖြင့်အပြစ်ပေးရအောင်ဆိုတရားယုံနေမရှိဘူးလားရှိပါအဲ့တရားယုံကတရားတဲ့ဖြင့်အပြစ်မပေးဘူးလားပေးသလားပေးပါအ
ဓမ္မကဒီထက်တော့တရားကြီးတယ်။လောကတရားကမှအမှားယုံရှိရုံပဲဟုတ်လား။လက်စားတာတွေပါလို့ရှိတော့ရှိမယ်နော်။ဓမ္မတရားကတော့ဘယ်သူမှလက်စားလို့မရဘူး။ဘယ်သူမှကယ်တင်လို့မရဘူး။ယချင်းတော်မြတ်ကြီးသူ့ရဲ့ပတိဘဝမှာအရင်ဒီဆုံးဖြစ်တယ်ဟုတ်လား။အင်းလူဘဝကဆိုလို့ရင်ရောက်ခမတော်လို့ပြောရမှာပေါ့ဟုတ်လား။သုဗ္ဗဘုံသာရှိမြင်ကြည့်လေ။ကဲဘုရားဝန်တားလို့ရလား။ဒီဝတ္တကြီးကောကဲအပင်မကြအောင်ဝန်တားလို့ရလား။မရဘူး။သူ့အပြင်းနဲ့သူပဲလေ။ဒိဋ္ဌိနဲ့ပေါင်းလိုက်တာဟုတ်လား။တကယ်လူသူတစ်ခုကြီးနဲ့ပေါင်းလိုက်တဲ့အခါကျလူသူတစ်ခုဖြစ်သွားတယ်။ယဉ်ရှင်ကဲတင်းလို့ရလား။မရဘူး။ဘုရားတော်ကလည်းမရဘူး။တရားအတရားပဲ။အဲ့ဒါဘာလဲဆိုတရားတစ်ဖြင့်ဘိုးပဲတရားက